ဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ဒီကာဆလာပါကနာမှာဂျာမန်လူမျိုးတွေစောင့်ကြတဲ့အကြောင်းကိုကြည့်ကြမယ်ပေါ့နော်ဒီဗီဒီယိုကိုကျွန်တော်ဖေဖော်ဝါရီလ1ရက်နေ့2024ခုနှစ်က2024ခုနှစ်မှာရိုက်ထားဖြစ်တယ်အဲ့တော့စောင့်ဆိုင်ခြင်းဆိုတာကိုကြည့်ကြမယ်ကဲအဲ့မှာကျွန်တော်တို့ဒီမှာဒီယထာတန်လန်းပေါ့နော်ယထာတန်လန်းမှာစောင့်နေကြတယ်ဒီတန်လန်းကိုသူပိတ်ထားတဲ့ဟာလေးရတယ်တန်းလေးမှာအနီရောင်လေးတွေနဲ့ချဲ့ထားရပါတော့။အဲ့လေးစိတ်ဝင်စားဖို့ကောင်းတယ်။ဘာလို့ဆိုကျွန်တော်ထပ်ကြည့်လိုက်တဲ့အခါမှာဒီဘက်မှာအဲစောင့်နေတဲ့သူရဲ့အုတ်ထုတ်ကလည်းအနီရောင်အဲ့တော့ကျွန်တော်တို့ဒီအနီရောင်ဒီအရေးကြီးရယ်ဟိုဘက်မှာအနီရောင်ဆက်ပြောက်လေးရှိရယ်ဟိုမှာဟိုဘက်မှာဟိုဘက်တချမ်းမှာလည်းဒီအမျိုးသမီးနဲ့သူ့ရဲ့ကလေးနဲ့စောင့်နေကြတယ်။ကဲအဲ့မှာအဲ့ဟာကဘယ်ရမြင်တာလဲဆိုဒီဘက်ကျွန်တော်တို့ဒီအနီရောင်အုတ်ထုတ်လူသူမြင်တာဖြစ်မယ်သူမြင်လာဖြစ်မယ်အဲအဲ့မှာနောက်တစ်ယောက်တွေ့လားအဲ၃ယောက်ဖြစ်သွားပြီ၃ယောက်ဖြစ်သွားပြီဆိုတော့ဒီသူတို့ကဲဟိုဘက်မှာကစကားပြောနေကြကားပေါ်မှာတယောက်ရှိမယ်သူစိတ်မဝင်စားဘူးကွာဒီအနီအောင်တို့ကအဲကားပေါ်လို့မြင်တော့မြင်လိုက်တဲ့စိတ်မဝင်စားသူရဲ့စိတ်ထဲမှာဘာဖြစ်နေလဲဆိုတော့ယထာလာမလားဆိုတော့သူပို့ပြီးတော့စိတ်ဝင်စားတယ်ကဲတော့ယထာလာမလားလည်းပြူတက်ဖြစ်ကြောဒီသူရဲ့စိတ်ထဲမှာလေယထာကိုလာစေခြင်းနေဒါပေမဲ့မလာသေးဘူးဖြစ်တဲ့အတွက်ကြောင့်ဒီယထာသည်အဲ့မလာသေးဘူးခုနလာမလို့ဖြစ်လိုက်တယ်เนาะဒါပေမဲ့တကယ်တမ်းမှာမလာသေးဘူးထားမလာသေးဘူးထက်ဆောင်နေရယ်သူဆောင်နေရတယ်သူတို့မဟုတ်အကုန်လုံးဆောင်နေဟိုဘက်ကောဒီဘက်ကယထာလာပြီလားယထာလာပြီဆိုပြီးမှเนาะဒီယထာလာတာကသူရဲ့စိတ်ထဲကသူစိတ်ထဲမှာလာစေခြင်းလို့လေစိတ်ထဲမှာဖြစ်နေရဲ့စိတ်ထဲမှာလာနေရဲ့ယထာဖြစ်နေတယ်เนาะအဲ့တော့ကျွန်တော်တို့ဒီ reaction ကိုကြည့်ကြတယ်ဘာလို့လဲဆိုတော့ဒီကျွန်တော်ဆောက်တခုခုလောက်တယ်ဆိုတော့ဒီသူတို့လုံနေတာသူယထာကိုဆောက်နေတာယထာကိုဆောက်နေနောက်ဖြစ်ချင်တာသူတို့ဒီယထာဟိုဘက်ကိုသွားချင်တာအဲ့တော့ယထာကတော့ထွက်သွားဤကကြည့်ကြမယ် reaction ကြည့်ကြအမလာသေးဘူးယထာမလာသေးဘာလို့လဲဆိုတော့ဒီမှာ gate ကပိတ်ထားတော့မယ်ပိတ်ထားအောင်မသူတို့သွားလို့မရတော့သူတို့စောင့်ဆိုင်ခြင်းတည်ပြီးမြောက်သွားပြီလားမပြီးမြောက်သေးဘူးကဲဟိုကောင်တွေကလည်းကြည်နေရဟိုကောင်တွေကလည်းကြည်နေရထားလာပြီလားယထာလာပြီအယထာလည်းတကယ်ဟုတ်မဟုတ်ကိုစိတ်ထဲမှာဖြစ်တာတကယ်လားဆိုတော့ reaction ကြည့်ကြမယ် reaction ကြည့်ကြမယ်ခဏလေးစောင့်အဲလာသေးဘူးဘာလို့ဆိုသူတို့ထပ်ပြီးတော့စောင့်နေတော့မယ်လူတွေနည်းနည်းပုံများလာတယ်နော်အဲ့မှာနောက်တစ်ယောက်ရောက်လာတယ်နောက်တစ်ယောက်ရောက်လာတယ်သူပါလို့မှာလဲဒီဇက်ကောင်နောက်တစ်ယောက်တိုးလာတဲ့အတွက်ကြောင့်ဒီတစ်ခါတော့ဒါအမှန်ဖြစ်ရမယ်ဒီဟိုအတိတ်ပဲပြောင်းသွားမပြောင်းသွားတော့မသိဘူးအတိတ်ပဲပါညာတော့ပြောင်းသွားနိုင်တယ်ဒါပေမဲ့သူတို့ရဲ့စောင့်ဆိုင်ခြင်းကတော့တခုခုဖြစ်တယ်ဟိုဒီတစ်ခါတော့ဒီရထားဒီတက်ကဲအစ်စ်မှန်လာတော့မယ်ပေါ့နော်အဲ့ဒါကိုသူတွားပြီးတော့ဟိုတွားပြီးတော့ဒီအရေးအယံပြတယ်အဲ့တော့အဲ့ဒီအတွက်ကြောင့်အရေးအယံပြဖို့အတွက်ဒီဇက်ကောင်နောက်တယောက်ကရောက်လာယထာလာပြီလာပြီယထာလာပြီဒီယထာကအစ်စ်လာအတူလာကြည့်ကြတယ်အရေးတောင်ဖြတ်သွားအရေးကအရေးကြီးတယ်ဘာလို့ဆိုတော့ကျွန်တော်မြန်မြန်တည့်ရမှာကျွန်တော်ဒီတရဲတို့ဘလူးတို့မှာဆိုရင်ဘလူးဆိုရင်အရေးမထက်ဘူးတရဲဆိုအရေးမထွက်ဘူးမဟုတ်ရှင်ဒီမှာဒီမှာယထာသူအရေးလေးဖြစ်ဖြတ်သွားတယ်လို့ဒါခေါင်းဆောင်ထားတဲ့ခေါင်းညီရဲ့ချေဝါးလေးကိုအရေးလေးနည်းနည်းဖြတ်သွားတယ်ကျွန်တော် reaction ကြည့်ကြအောင် reaction ကြည့်ကြမယ်အဲ့အတန်းလေးရတူတာဟိုငါးရိုးလေးနဲ့တွေ့တာရီယက်ရှင်ကိုကြည့်ကြမယ်ရီယက်ရှင်ကိုကြည့်ကြမယ်ဆောင်းပါရဲ့နော်တော်တော်ဆောင်းပါရဲ့ကဲသူတို့တွားလို့ရတွားလို့ရရတာဒါမှတကယ်ရထားလာတာပေါ့နော်ဒီမှာတော့ဒီအနီရောင်ကပိုအရေးအနီရောင်ကအရေးကြီးရနော်ဘာလို့ဆိုတော့ဒီဟိုယထာကိုဟိုဘက်ဒီဘက်ဖြတ်ဖို့အတွက်တားထားတဲ့လူတွေကိုစောင့်ဖို့အတွက်စောင့်လူတွေကိုစောင့်ခိုင်းအောင်အမိန့်ပေးနေတာဒီယထာဟိုဒီယထာကိုတန်းထားဟိုဘက်ဒီဘက်တန်းထားတဲ့ဒီအနီရောင်အပြောက်လေးတွေပါတဲ့ဒီဟိုအချောင်းနေပေါ့နော်ဒုတ်ချောင်းနှစ်ခုပေါ့ဒုတ်ချောင်းနှစ်ခုဒုတ်ချောင်းလေးချောင်းဟိုဘက်ဒီဟိုဘက်နှစ်ချောင်းဒီဘက်ဟိုအနီရောင်ချောင်းတွေပါတဲ့ဂိတ်နှစ်ဂိတ်ပေါ့ကွယ်အဲ့အတွက်ကြောင့်ဒီကြံတဲ့သူတွေယထာကိုမြင်တာဒီအရေးတိတ်မကြည့်ဘူး
ပို့ရေးကြည့်ရဒီအနီရောင်နဲ့အနီရောင်နဲ့စောင့်နေတဲ့သူအနီရောင်အုတ်ထုတ်ပါတဲ့သူရဲ့စောင့်ဆိုင်ခြင်းကိုပို့ပြီးတော့အရေးကြီးရပါတော့ဆိုတော့သူမြင်မှဒီစောင့်ဆိုင်သူကဒီဟိုအဓိကဇက်ကောင်လို့ဖြစ်နေရပါဘူး။ဘာလို့ဆိုတော့ဒီဟိုတားထားတဲ့ဟာလည်းအနီရောင်ချောင်းလေးပါတယ်သူရဲ့အုတ်ထုတ်ကလည်းအနီရောင်ချောင်းလေးအနီရောင်အုတ်ထုတ်လေးဆိုတော့ကဲသူကအရင်အရေးကြီးရ။သူစောင့်နေရပါဘူး။သူမြင်မှသူယထာကိုတကယ်မြင်မှဒီရထားတကယ်ဖြစ်တယ်ဆိုတာကိုဖြစ်မှာပေါ့နော်။ဟောကျွန်တော်တို့ကပေါ့နော်ဒီဟိုတခုခုလောက်တယ်ဆိုရင်ဒီလောက်ပြီးတော့ဥမာကိုကျွန်တော်တို့ဒီစောင့်နေကြတယ်။စောင့်နေကြတာဒီဘာလို့စောင့်နေရလဲ။သူတို့တော့လောက်ချင်တာဒီဟိုဘက်ကန်းကိုကိုဖို့အတွက်အဲ့တော့ယထားလာခြင်းမလာခြင်းကတကယ်အရေးကြီးလားဆိုတော့အရေးမကြီးဘူး။သူတို့ဟိုဘက်ကန်းကိုရောက်ဖို့ကပိုအရေးကြီးတယ်။ဒါပေမဲ့ကျွန်တော်တို့ဒီ reset မလာခင်မှာဒီကျွန်တော်ဒီ reset မတိုင်ခင်လှုပ်လိုက်ရတဲ့ဟာယထာဖြတ်မှာသူတို့ဟိုဘက်ကိုရောက်မယ်။ဒါပေမဲ့ယထာတီဖြတ်တီဖြစ်စေမဖြတ်တီဖြစ်စေဟိုဘက်ကိုမရောက်ဘူးဆိုရင်ဒါစောင့်ဆိုင်ခြင်းอ่ะစောင့်ဆိုင်ခြင်းပဲ။သူတို့အတွက်ဒီအလုံးမပြီးမြောက်ဘူးပေါ့နော်။အဲ့တော့ယထာတွေဖြတ်သွားတာကိုမြင်နိုင်လေ။အာမပြီးသေးဘူး။ကိစ္စမပြီးသေးဘူး။အဓိကကသူတို့ဟိုဘက်ရောက်တော့မှကိစ္စပြီးတာ။အဲ့တော့ဒီမှာယထာကဖြတ်သွားတယ်။ဒါပေမဲ့တော့ယထာဖြတ်သွားပြီမဲ့တေချာကြည့်ရမယ်เนาะတေချာကြည့်ရမယ်ဆိုတော့သူတို့ဟိုဘက်ကိုရောက်မှသာကိစ္စပြီးရเนาะဒီမှာဆိုရင်သူ့ရဲ့အရေးလေးရပေါ့เนาะဟိုဒီအနီယောင်အုတ်ထုတ်ကျွန်တော်နီယောင်အုတ်ထုတ်တဲ့လူကိုပဲတေချာကြည့်ကြအောင်နီယောင်အုတ်ထုတ်တဲ့လူရေကိုတကိုလုံးကိုဖြတ်သွားတာဆိုမဖြတ်တော့သူ့ရဲ့ခြေထောက်လေးပဲဖြတ်သွားဘာလို့ခြေထောက်လေးပဲဖြတ်သွားလဲဆိုရင်အာကျွန်တော်တို့တွားဟိုအဓိကရည်ရွယ်ချက်ကပါလေဟိုဘက်ကိုတွားဖို့ဟိုဘက်ကိုသွားမရအောင်ခြေထောက်တွေကိုတုံဆိုင်ထားရတာဒီဒါစောင့်ဆိုင်ခြင်းဖြစ်တယ်။အဲ့ဒီအတွက်ကြောင့်သူ့ရဲ့ခြေထောက်လေးကိုပဲဖြတ်သွားတဲ့အတွက်ကြောင့်ဘာဖြစ်လဲ။ဒါသူပြကျင်တာပါလေ။ဒီခြေထောက်သွားဖို့အတွက် reality ဒီအရေးကပေးတယ်။အဲ့ဒီအတွက်ကြောင့်သူလူကိုလှုပ်เสียမလို့ဒီခြေထောက်လေးကိုဖြတ်သွားရင်အရေးလေးဖြတ်သွားရင်ရာရီဖြစ်တဲ့ကြောင့်ဒါခြေထောက်လေးကိုပဲဖြတ်သွားတာပေါ့နော်။ဒီဗီဒီယိုကတော့ဒီကာဆလာပါ့ခ်နာမှာရိုက်ထားဖြစ်တယ်ပေါ့နော်ကာဆလာပါ့ခ်ဆိုတာကကျွန်တော်ဒီဒုတိယကမ္ဘာစစ်မတိုင်ခင်ကဒီကားတွေအတွက်ပေါ့နော် brake တွေ brake system တွေဟိုထုတ်ပေးရတယ် brake ထုတ်ပေးရတယ် brake ဆက်ပစ္စည်းတွေထုတ်ပေးရတယ်ပေါ့နော်အဲနေရာပေါ့နော်အဲ့တော့ဒီခုနကသွားနေတဲ့ကားတွေအကုန်လုံးရဲ့ brake တွေကိုဒီထုတ်ပေးခဲ့တဲ့တမိုင်းရှိတဲ့နေရာပေါ့နော်ဒီခုနကကျွန်တော်စောင့်နေကြရဲကျွန်တော်လူတွေနဲ့အတူတူကျွန်တော်ကြည့်တဲ့သူတွေရောကျွန်တော်အတူတူစောင့်နေကြရဲကြည့်တဲ့သူတွေရောစောင့်နေကြရဲနေရာကဒီရင်းတော့ဒီကားတွေအတွက်ကားတွေခဏရပ်ဖို့ခဏစောင့်ဖို့ခဏ break off ဖို့အတွက် break တွေထုတ်ပေးရတဲ့နေရာနားမှာရှိတာကျေးဇူးတင်ပါတယ်ကြည့်ရှုပေးကြတဲ့အတွက် like and subscribe လေးလုပ်ပေးတာပါအောင်ကျေးဇူးတင်ပါတယ်နောက်လည်းဒီလိုမျိုးဗီဒီယိုလေးတွေဆက်ပြီးတော့ဟိုပုံမှန်လေးတင်ပေးဖို့အတွက်調査吧，没看呀。